ကျွန်တော်နဲ့အတူတူတက်တဲ့လူတွေဆိုလို့ရှိရင်အသက်50ဝန်းကျင်တွေပဲတကယ်ပညာရှင်တွေပဲတကယ်အသိဉာဏ်များတဲ့လူတွေပဲကျွန်တော်အတွက်ဒါကတင်းရကိုချက်ဖို့ဆိုတာကနည်းနည်းတော့ excited ဖြစ်တယ်လို့နည်းနည်းလဲကြောက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်နဲ့ဖျားနဲ့ကျွန်တော်တို့ပါရှိတဲ့အကြောင်းယေရှုနာမနဲ့ကျွန်တော်ယဉ်ဆိုင်ရမယ်ဘာကြောင့်လဲအမှုတည်သွင်းခြင်းလို့ပဲ ဆိုတော့တင်းတင်းအောင်ချိန်တဲ့အခါမှာငကူနေရာကနေကျွန်တော်နေလို့မရတော့ဘူးအသွေးအခေါ်ကြီးလဲပြောင်းလဲတင်တာရှင်ပြောင်းလဲရမှာဖြစ်တယ်ပျော်နေတဲ့နေရာကနေကျွန်တော်ထွက်သွားပြန်အတွက်ဒါကျွန်တော်လုပ်ရမှာဖြစ်တယ်အဲ့ဒီအတွက်ခလေးသူငယ်တယောက်ကနေရတော့ကြိုက်တဲ့အရာကြီးလာတဲ့အခါမှာသူ့အသက်အရွယ်ကြီးလာတဲ့အခါမှာသူနေတဲ့အရာတွေအချင်းချင်းခါပေါ့နော်ပြောင်းလဲတယ်လို့ပဲ ကျွန်တော်တို့ဖျားရှင်သားပြီးသားတဲ့အရာဒီအသက်အရွယ်အတွက်နောက်နေ့အတွက်ဒါကကျွန်တော်တို့အမြဲတမ်းပြောင်းလဲတတ်တယ်ဆိုတာကိုစိတ်ထဲမှာလည်းသိရမှာဖြစ်တယ်ဂျေဆုတော်အင်္ဂလိပ်တင်တော်မှာကျွန်တော်ဒီနေ့ The year of new things ဆိုပြီးမှာဖျားရှင်ယူပါထားတဲ့အတိုင်းပဲကျွန်တော်တို့တို့ထားတာလည်းဒီ church ရဲ့နောက်ပါပေါ့နော်ကျွန်တော်တို့ဆိုင်ဘောလေးနဲ့ကြည့်ထား The year of new things အမှုတည်များအမွေဂျုံတွေ့တော်နှစ်ယေရှုနာမနဲ့ကျင်းနေတာလေကျွန်တော်လောကယုံကြည်တယ်တခါမှမမြင်ရသေးတဲ့အရာမိသားစုမှာမြင်ရမယ်တခါမှမခံစားဖို့တဲ့အရာကျွန်တော်အတ္တတမှာခံစားရမယ်တခါမှမကြားတဲ့ကောင်းတဲ့နေ့ကျွန်တော်ကြားရမယ်ဆရာကျွန်တော်တံပြတ်သက်သင်ခံတယ်ဆူတောင်းတဲ့အခါမှာသူရဲ့ရှုရှိနော်အကုန် ရောက်ပြီးသွားတယ်ဒါအမှုတည်ပဲဟာလေလုယာတခါမှမတွေ့ကြုံရတဲ့အရာတွေကိုကြုံတွေ့ရမယ်ဆိုတော့တင်းယုံကြည်ယုံကြည်တဲ့အတိုင်းလုပ်ပဲဖျားရှင်ဖြစ်တယ်ဒါကြောင့်မို့ဒီကနေ့ချစ်တော်မိတ်ဆွေတင်းဘဝကိုကိုကိုကျင့်တတ်နေသလားတကူကူခင်ဗျား dream တကယ်ခင်ဗျားယူပါရုံနေနဲ့ချားနေတယ်ဒါပေမဲ့သွားလဲမသွားဘူးအမှုတည်တော့ယုံကြည်နေတွေ့ကြည်နေခံစားနေတယ်ဒါပေမဲ့နီးနီးရပါမယ့်နေနေမယ်ဆိုဘယ်တော့မှမဟုတ်ဖြစ်လာမှာမဟုတ်ဘူး ဖျားရှင်ကအဲ့ဒီနေရာမှာမနေခိုင်းတော့မယ့်ချီတလန်းလန်းပြီးကိုယ့်ရဲ့တဲရကိုချဲ့ဖို့ရတဲ့ဖျားရှင်လို့တော်ရှိလာပြည်တယ်အာမင်မိသားမိတ်ဆွေတကယ်ချင်းပြောပါဒီတိုင်းမနေနဲ့တော့အမှုတဲရဲ့တဲရကိုချဲ့ပါဆိုပြီးပြောပါဦး Praise the Lord ကောင်းပြီတဲရကိုချဲ့တဲ့အခါမှာအမှုတည်လို့တဲ့အခါမှာတိထားပွားပါလေဆိုတော့အတိတ်ကိုမိထားပြီးမှအနာတက်ကိုမျိုးချိဖို့ဖြစ်တယ်ဟာလေလုယာတချို့တွေကလေအတိတ်အကြောင်းပြောနေတယ်ငါတို့ခက်တော့ငါတို့ဦးဆောင်တော့ငါတို့လုံတော့ဒီတိုင်းမဟုတ်ဘူးလုံးဝကိုလက်မခံဘူးနေလာတကူတင်းလာတကူပေါ်လာပြီးဆိုအမလေးဒါတွေကတော့ဘာတွေရှောက်လို့နေတာလဲမသိဘူးငါတို့တော့ငါဆိုလို့ရှိရင် တို့ပါဝင်တဲ့အရာကိုပဲအမှုထားပြီးမှတကယ်ကိုပဲသူများလုပ်တဲ့အရာကြီးလုံးဝလက်မခံနိုင်တဲ့လူတွေရှိတယ်။ဒီနေ့ချစ်တော်မိတ်ဆွေအမှုတည်တဲ့အရာကိုချဲ့တဲ့အခါမှာမမြင်မိုးတဲ့အရာကိုလည်းမြင်ရမှာဖြစ်တယ်။မကြားမိုးတဲ့အရာကိုလည်းကြားရမှာဖြစ်တယ်။မကြုံတဲ့အရာတွေကိုလည်းကြုံရမှာဖြစ်တယ်။ဒါတွေအားလုံးယေရှုရဲ့နာမအားဖြင့်ယဉ်ဆိုင်ဖို့ဖြစ်တယ်အာမင်။ဒါကအမှုတည်ကိုကျွန်တော်
ရှိတော့အရာကလမ်းကမ်းရွေယေရှုခရစ်အားဖြင့်ဗျာခင်ဤအထက်အရာမှာခေါ်တော်မူခြင်းနဲ့ဆိုင်သောစုကိုရခြင်းလားစုမရခြင်းလို့ရှိသလားမရှိပါဘူးအားလုံးရခြင်းပန်းတုံးနိုင်လို့ငါလိုက်ပြီလေခရစ်ချစ်တော်မြေဆိုအမှုတိတ်ကိုမြင်တွေ့နိုင်ဖို့လို့တဲရကိုချဲ့ဖို့လုံးမှာအနောက်မှာရှိတဲ့အကျိုးမပေးတဲ့အရာတွေကိုပြန်မတွင်းနေတော့ထားလိုက်တော့ဆရာကကျွန်တော်တဲတဲ့နေရာမှာလာကြည့်ခေါ်နေပါ
ဆရာလက်စကားပြောရင်ဒီတစ်ပတ်မှာပါဖြစ်နေလဲဆရာလဲကာမောင်းရင်းနဲ့ကျွန်တော်နှစ်ယောက်သားတကယ်နဲ့ဆရာပါဆိုမင်းစထရီတကယ်အတွေ့အကြုံတွေလဲကျွန်တော်ဒီနိုင်ဝတ်အတွက်မှာအများကြီးကျွန်တော်ထည့်ယူရတယ်သွားရင်သွားတယ်ဆရာပါလုံးနေလဲဆိုတော့ကာဒီမှာမောင်းရင်းမောင်းရင်အမလေးညာပါဖြစ်ကုန်ပြီလေတူဟာကိုပြောနေတာတော့ပြောနေတယ်ကျွန်တော်ဆရာပါအများဖြစ်နေလေပေါ့နော် ကျွန်တော်လည်းတကယ်အမောစွာနဲ့သူ့ကြီးလိုက်တော့ဆရာဘာဖြစ်နေလဲ။နာမောင်းနေတဲ့လမ်းကဖျားเจ้าဟောင်းလမ်းတဲ့နာမောင်းနေတာမှာဘယ်တော့ရောက်မလဲတဲ့။လက်လက်ဆန်းဆန်းကျွန်တော်တုံတွေးရတဲ့အရာဖြစ်နေ။ဘယ်စနေမှာကျွန်တော်ဘာကိုခွန်ရရလဲဆိုတော့ကျွန်တော်ဒီနေ့ဟောမယ့်တရားတွေဆရာလည်းပြောတယ်။ဆရာဒီနေ့ကြုံရတဲ့အရာကျွန်တော်ပြောမယ်နော်လို့။ဒီဖျားเจ้าနေရာကိုသွားဖို့ရန်အတွက်ဖျားเจ
ောင်းနေရပါပဲသွားရင်ဒီသူကမှမြင်မှာမဟုတ်ဘူးတွေးမှလည်းမဟုတ်ဘူးကျွန်တော်တို့က